မင်္ဂလာပါခင်ဗျာ2018ခုနှစ်မေလ31ရက်ကြာသာပတင်းနဲ့မြန်မာပိုင်းတတိယစီစဉ်ကိုအာရနဲ့ရိုဟင်ဂါတရင်တာနာကနေစတင်ထုတ်လင်းနေပါတယ်ခင်ဗျာဒီကနေ့တင်ဆက်သွားမယ့်နောက်ဆုံးရတရင်တွေတင်မှာ ICC မှမြန်မာကိုအမွန်ဖက်နိုင်ဖို့ဘင်္ဂလားဒေ့ရှ်ရှင်းနေတွေစူးစမ်းနေခြင်းဂျကန်ချင်းတွေကိုဝင်ရောက်လေ့လာခွင့်ပြုဖို့ခုလထိတ်တဲ့ကုစလေထုံးဆိုလိုက်ခြင်းတရင်စတင်နေပါရခင်ဗျာမြမကိုအခြေပြေဆိုင်ရာရဇဝန်ခွန်ယုံ ICC တင်အမှုဖွဲ့နိုင်ရတဲ့ရိုဟင်ဂါမွတ်စလင်400ခန့်ကိုကူစားဖြုတ်ခဲ့တဲ့ဘင်္ဂလားဒေ့ရှ်ရှင်းနေတွေကကြိုးပမ်းနေပါရခင်ဗျာရိုဟင်ဂါမွတ်စလင်တွေကိုဘင်္ဂလားဒေ့ရှ်ဘက်ကိုထိဖြစ်အောင်ဖြင်းတင်တာတွေရှိခဲ့တဲ့အတွက် ICC ဆိုင်ရာရောမသဘောတူညီချက်စာချုပ်လမ်းမရေတူထားတဲ့အဖွဲ့ဝင်ဘင်္ဂလားဒေ့ရှ်နိုင်ငံအနေနဲ့မြန်မာနိုင်ငံကိုတရားစွဲခွင့်ရှိတယ်လို့လဲရှင်းနေတွေ့ကိုပြောပါတယ်လူတယောက်ဟာနေဆက်တစ်ချက်တစ်ဖက်မှာရင်းနေကြီးနေဆက်တစ်ချက်တစ်ဖက်ကလူတယောက်ကတနေ့နဲ့တစ်တက်ခင်ရင်နှစ်ဖက်စလုံးမှာရဇောင်းမှုမြောက်တယ်လို့ပဲဘင်္ဂလားဒေ့ရှ်နဲ့မြန်မာအကြားဒီကြေတနာကိုလဲအလားတူခေါ်ယူလို့ရအောင်ရှင်းနေတွေကကြောက်ပါလေ။ဓာဝံယုံမှုဓာဝံကံမှုမရှိရင်ရဇဝံမှုရှုလုံသူတွေကိုဘုပ္ပတေပေါင်တဲ့မထက်တာနိုင်ရင်ဒီရဇဝံမှုတွေဟာမြမနိုင်ငံပြကြမှာဆက်ပြီးရှုလုံနေမှာပဲလို့ဒီရှင်းနေတွေတဲ့ကဥဆောင်သူတဦးဖြစ်တဲ့ဝင်းနေဂျန်ဒက်စကအစကဘီနျူးစ်ဒရင်းဌာနကိုကြောက်ပါလေခင်ဗျာ။ရှင်းနေတွေအနေနဲ့မြမအာဏာပိုင်တွေကိုလူမျိုးရေးခွဲခြားမှုလူမျိုးတွန်းတက်ပြတ်မှုနဲ့အခွင့်အရေးချင်းချင်းရှုတ်ဖောက်မှုတွေနဲ့တရားစွပ်စွဖို့ကြိုးပမ်းသွားမယ်လို့လည်းကြောက်ပါလေ။တရှင်တဲမှာပဲဂျမနီအခြေဆိုင်ဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာနိုင်ငံတကာဖွင့်လင်းမွန်တာမွန်အဖွဲ့ TIG ကရိုဟင်ဂါမွတ်စလင်တွေအဖို့မြမလူမျိုးရေးတပ်ဖွဲ့ဝင်တွေကကျိုးလွန်ခဲ့တာတွေနဲ့ပတ်သက်ပြီးICC မှတရားစွဲဆိုဖို့ဘင်္ဂလားဒေ့ရှ်အစိုးရကိုချင်ရရှတော့ကျင်ထိုက်ထွန်းလိုက်ပါတယ်ခင်ဗျာရူဟင်ဂါတွေကိုတက်ဖြတ်မှုနဲ့နေရကနေအထင်အကျဲမောင်းထုတ်ခဲ့တာတွေကို ICC ကစုံစမ်းပေါ်ထုတ်ပြီးတရားစွဲဆိုနိုင်မဲ့ဆိုရင်ဒုက္ခတွေတွေရတဲ့ညှော်လင်းရှရှိလာမှာဖြစ်ပြီးတရားစွဲဆိုဖို့ဘင်္ဂလားဒေ့ရှ်နိုင်ငံအနေနဲ့ဖြည်းဖြည်းတတ်တတ်ရဲတဲ့စူးစမ်းတင်တယ်လို့လဲချင်းရရှက်မှာဖော်ပြတာပါတယ်ခင်ဗျာ။ရကန်ချင်းရဲ့မြောက်ပိုင်းကိုဝင်ရောက်လဲလာခွင့်မရှိတဲ့အချက်ကိုစိုးရင်ပုံမှန်မိကြောင်းကလေးသူငယ်များနဲ့စီးရဲပဋိပက္ခဆိုင်ရာကုလသမဂ္ဂအထက်ရုံမှ6ရက်အထူးကုသလေမစ်ကမ်ဘီယာကမနေ့ကဖြောကြားလိုက်ပါတယ်ခင်ဗျာ။တက်ဖြည်းမှုကြည့်ခိုက်တန်ရရရှိမှုနဲ့လေမိုင်းဆိုင်ရာအကြံပေးမှုဆိုင်ရာတွေရှိနေတဲ့အကြောင်းကုလသမဂ္ဂကလက်ခံရရှိထားတဲ့ဇင်းဇရာတွေဟာတိုးစိုးရင်ဇရာဖြစ်ကြောင်းဒါဖင်မဲ့ပူပြီးစိုးရင်ဇရာခေါင်းတာကဝန်ရောက်လေးလာဆောင်ချီခွင့်မရှိမရရှိတဲ့အတွက်အဖြစ်မင်ကိုရှင်းရှင်းလင်းလင်းမတိရှိခဲ့ရတဲ့အချက်ဖြစ်ပါကြောင်းမနေ့ကရင်ကုန်မြို့မှာသတင်းတောက်တွင်းနဲ့ထွက်ဆုံခြင်းမစ်ကမ်ဘီယာကပြောပါရခင်ဗျာခုလသမကအထုတ်ခုစလျာနိုင်ငံကြမြန်မာနိုင်ငံတည်စဉ်အတွင်းနိုင်ငံတော်အထိုင်မှန်ကန်ပုဂ္ဂိုလ်ဒေါန်ဆောင်စုကြည်နဲ့ခခကာကွယ်ရေးဝန်ကြီးဒုရီယဘူချုပ်ကြီးစေဝင်းတို့နဲ့ထွက်ဆုံခဲ့ပါတယ်မြန်မာအစိုးရတည်ထောင်ကောင်းဆောင်တွင်နဲ့ထွက်ဆုံခြင်းမှာရကန်ပြည်နယ်တစ်ကိုဝင်ရောက်လေ့လာခွင့်ပြုဖို့ထုံးစုခဲ့ပြီးမကြာခင်မှာဒီထုံးစုရှိကိုမြမအာဏာပိုင်တွေကခွင့်ပြုလိမ့်မည်လို့ယုံကြည်ကြောင်းလက်ဖြောပါတယ်မနေ့ကတရင်းစရှင်းလင်းပွဲမှာပဲမြမနိုင်ငံအနေနဲ့ကလေးစတာဆူဆောင်မှုပတ်ကျော်ရေးကုလသမဂ္ဂနဲ့ဖူးတွေအစီအစဉ်လက်မှတ်ရေးတူတာ
ပြင်းလေးစစိုက်နိုင်ဖို့နေရအတောက်တာတွေတောင်းဆိုတာတဲ့အပေါ်ထုံးပြန်ပြရှိနိုင်ဖို့ဖြတ်ကွက်နေစေလို့ပြောပါတယ်ခင်ဗျာ ကျွန်တော်တို့ဤအချက်လာတွေကိုဖက်ရှုမဲ့ဆိုရင် www.rangernationalnews.com ကနေဝင်ရောက်ဖက်ရှုနိုင်ပါတယ်ခင်ဗျာကြည်ကြိုအားပေးကြရတယ်မိဘမောင်နှမများအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ